Guama, Guama. ไม่เอาดิไม่เอาอ่ะวัดดีไปเถอะไม่เอาวุ้ดูไม่เอาอย่าวุ้ดแกซ่าไปเนาะ วะอ้อวะวะอ้อวะนี่ต้องไว้ดีกว่าพี่ก็งั้นเตะจ้องมาบ่ก็ยิงตั้งงวยพูญญามาอ้อวะโอเคโอเควะอ้อวะแกปวยกองนี่ลาพี่เนาะวะอ้อวะอ้อวะได้เลย ได้เลยโอ้โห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 
Olá. Hello? Hello? Hello, buddy. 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 Hello, mana pelak dia? Kotu wah, ni no? Nanti aku kata kotu wah. Ha? Dupu wah. Dupu wah. Trong đây được nhà nó bảo vì trong đây một nhà đi bảo 3-4 ba. Hot three ba. Mana ni aku cuci ni, mana ni aku cuci, tapi aku cuci Three four ba. Sao mình không bảo để nó phụ ở bà? Nhi à?
快哭吧，到了白白干嘛嘛老毛。 将来有哪个买？是吧？哦。
哎呀，你们俩的，哎，等等，大家没不是拉皮，不是拉皮，哎，准备开始吧，哎。 My two seven over. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဘာလေးလုံနေတော့မအောင်အာဆန္ဒမလဲဓမ္မကိုလည်းနေလိုက်တော့เนี่ยงะเต้กองมาล่ะง้าเปาะเลยย้ายไล่ล่ะอู้หม่องตะมีเนาะง้าอู้หม่องตะมีชิ้นลงมาเลยไล่ไล่อยู่กองเนี่ยน่ะตั้วไปไอ้เหี้ยดิชี้ล่ะชี้ออกได้เลยไอ้ชิ้นลงอ่ะဥပြောင်းသမီးမဟုတ်ပါဘူးကျွန်တော်ဥမောင်သမီးလားဟုတ်ပါဘူးဥပြောင်းကတားလေးတယောက်ပဲရှိရပိုင်နဲ့ကိုယ်ဘူးနဲ့တရေကျသွားတယ်ဟဲ့လားဘွဲနိုင်တဘွဲရှုံးဘူးဟုတ်တယ်ချင်းလုံးရှိဟိုဘလိုလဲတအားမေးရပြင်းမလာမေးလားပြင်းမဖြေပေးမယ်လားဟုတ်တယ်ချင်းလုံးကဖြေနေရအေးသွားပြီသွားအေးဆဲမှာเนี่ยเอาอะไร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 เน
ောင်းပါလေอ่ะငငယ်လေးဖြစ်เสียလေအဲ့ဒီအကောင်းကြီးလေးစီးရပကြတယ်7 8ပါမြစ်ချင်တာပြောင်းလို့ရွှေချင်းလုံးသွားရတယ်ထင်တယ်ဝေးတယ哎呦好吧喽好吧你们在他路住了怎么累了你要人怎么抱他แต่ว่าก็ไม่ล้ามาอูเว้ยกว่าจ้องได้ก็ตัวกูจ้องหน้าหัวผิดเลยโคเนี่ยชวนลงมาดูเนี่ยต้วยมาเลยสรุปไม่ติดหรอกไม่ใช่
ချင်းတော့ရောက်သွားရင်ဒေဒီပေါက်တာလဲတော့ကျွန်တော်လည်းမသိပါဘူးဒီကွင်းနဲ့ရွှေချင်းလုံးနဲ့ဆိုင်ငယ်လေးဆိုလောက်မှာမောင်းရတော့မောင်းရတယ်တော်တော်မောင်းရတယ်တော်တော်ဝေးရယ်လောက်မလိုက်အခုကမန္တလေးရွှေညောင်မင်ကွင်းမှာတော့ကြလို့ဘာပေါ့မျက်စောင်းထိုးကြည့်ပါကျွန်တော်မန်းလေးသူပါမန်းလေးသူဘောကျွန်တော်မရှိလာဘူးရွှေညောင်မင်းနဲ့ရွှေချင်းလုံးနဲ့ကားနဲ့သွားရင်ဘယ်နှမလောက်ကြာမှာလဲအဲဘုန်းကြီးရမယ်နိုင်ဝဲလာတော့ကြာတယ်နော်နိုင်ဝဲလာတော့ကြာတယ်မင်းကမကောင်းတာဘိုးကစုံနေတာလိုက်တာဟမ်ခဏခဏကြားလိုက်ပြီခေါ်နေတယ်လေးတဲ့နိုင်လာတော့မမောင်းအောင်နော်အဲ့လောက်နေပါပဲနိုင်ဝက်ကြော်ပေါ့နိုင်ဝက်ကြော်လာမောင်းရတယ်ဟိုကကားနဲ့သူနှစ်နာရီလောက်တော့မမောင်းပါဘူးเอ้ยมีไว้ครอครอกว่าเอ้ตู้จีมันพอนี่เด้เด้ไหนจะถูกกะล่ะก็ไปไม่ทีละดีกว่าကျောင်းဝိုင်းကိုမလာဘူးပေါ့ကျောင်းကျောင်းဝိုင်းဘယ်နာမတော့မသိဘူးအဲ့ရုပ်ပြလိုက်အဲ့ကြောက်တော့ပဲပေါ့ခေါ်တယ်ကျောင်းဝိုင်းဟုတ်တယ်တမန်ကုန်းဘက်မှာဟုတ်ကဲ့ဟုတ်ကဲ့56 120ရောပါနေရွှေချင်းလုံးဝင်းကဒီပတိန်ဟွာကျွေးကျွေးရီကုန်းရွာမှာပါမဲကင်းကုန်းရဲ့ဘေးကကျွေးရီကျွေးရီကုန်းရွာပါโอเคป่ะไม่ทีละจีเนี่ยหนูดิตบมาเนี่ยตบมาเนี่ยโอ้นี่ไอ้บาไอ้นายมาเฮ้ยมาชื่อจองมีมาစပွန်ဆာရကစားသမားတွေစပွန်ဆာဝတ်စုံဝတ်မကစားစပွန်ဆာရနောက်ဆုံးပုံများနေပြီဟုတ်ပါတယ်ကိုမင်းရေချင်းမင်းမျိုးလေးရဆက်ပွဲမရှိဘူးလေချင်းမင်းရဆိုတော့ဘယ်မှချင်းမဆက်ရတော့ပါဘူးเนาะဟုတ်ပါတယ်ငါတဲ့ကအိမ်ကြီးမေ့လာလားမသိဘူးเนาะမမေချင်းပွဲလာတယ်ဆိုရင်တော့ဝတ်လာမှာပါဒီပွဲတပွဲတည်းပါเนาะဒါလည်းစက်ပွဲလေးတွေပါ
ပါလာကြည့်ပါဘာလဲလဲရန်ကုန်ကို12မိသားခင်ရောက်တယ်ဟောရပါတော့မှာနာပါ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 ဝေးရပါငတဲ့啊နိုင်တပါဘောတို့တင်တန်ဝဲပါမယ်ထင်တယ်ပပါဘူးရုပ်ဆိုးတာရုပ်ဆိုးတာချင်းပြရင်သူနိုင်ပါတယ်နော်မတဲချစ်သူကဘူးလဲအကြောင်းလည်းမသိပါဘူးနော်လက်တရီပါပြန်ပွဲရမနဲ့ပြန်ပါဝေးပါတယ်1 3ပါလုပ်ပါနဲ့မအေးရုံမြင်လန့်သွားလိမ့်မယ်ဘယ်နာကြည့်ကျင်တယ်လိုက်တက်လွင့်မယ်ညနာကြည့်ကျင်တယ်မောင်ရှိပါတယ်เนาะ
我们这边差不多了。你这边差不多了。天哪，妈了。差不多了。